အားလုံးမင်္ဂလာပါ UK မှာရှေ့ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေကျွန်တော်ဒါကတော့ကျွန်တော်အာဆနယ်သင်းရဲ့အမရိတ်ကွင်းပေါ့လေကျွန်တော်အာဆနယ်သင်းရဲ့အမရိတ်ကွင်းကိုစပြီးရောက်ဘူးတာတော့2017ခုနှစ်ပေါ့လေဒါအတီးကြပေါ့လေဒါပေမဲ့2012ခုနှစ်မှာအာဆနယ်ရဲ့ပွဲတွေကိုစပြီးတော့ regular ကြီးလာတဲ့အချိန်မှာခွန်ယူကြတာအမြင်နဲ့မြန်ငါဒီခုနှစ်တော့ရှင်အမြင်နဲ့ခွန်ယူရတဲ့အကြောင
ပရိသတ်တွေအားလုံးအတွက်ဂုံယူရတဲ့အချက်ကအာဆနယ်အသင်းကအမရိကွင်မှာပရိသတ်တွေအတွက်အခုလိုမျိုးဒါသက်ဆိုင်ရာနိုင်ငံတွေရဲ့မန်ဘာတွေရဲ့ပရိသတ်တွေအတွက်အခုလိုမျိုးစီစဉ်ပေးထားပါတယ်အာဆနယ်ရဲ့ worldwide ကပရိသတ်တွေအားလုံးကိုဒါသက်ဆိုင်ရာသူတို့ရဲ့ဘန်နာလူဂိုလေးတွေနဲ့အာဆနယ်အသင်းကဂုံယူထားတာပါဒီလိုမျိုးအဝတ်ကိုအမရိကွင်မှာဒီဒါကပိသက်တွေရှေ့မှာထားတယ်ဟိုဘက်ချမ်းမှာကစားမဟောင်းနေတဲ့အာဆနယ်ကပတ်လည်လုထားတာဗောလေအသင်းရဲ့အမရိကွင်းမှာဒါကအမရိကွင်းရဲ့ Thierry Henry ရုပ်ထုရှိတဲ့ဒီနားဗောလေဒီဘက်မှာ Thierry Henry ရုပ်ထုရှိတဲ့အာဆနယ်ရဲ့ Gunwin Legend Henry ရဲ့ရုပ်ထုနောက်မှာဒီဘက်ချမ်းမှာတော့အာဆနယ်ပိသက်တွေတို့ကဒါဒီဘယ်လိုပြောမလဲကဘာရဲ့ကအာဆနယ်ပိသက်တွေအားလုံးကိုဂုံပြူပေးထားပါတယ် Dublin တို့ Scotland တို့ Gibraltar GermanyKosovo, Jamaica, Brazil, Asasa ya bo. Aik thae ma chano ro Myanmar naingan ga Arsenal pyeitat di Myanmar naingan ga Bolong chip pyeitat di twae goun yu sia akaw song takhu shi ba de. A da ga ba le so do chano ro Syria ye be ma chano ro Syria ye be ye pi lo Thailand ye be cha ma chano ro Myanmar naingan ye Arsenal ga Myanmar Ghana so de logo le phit ba de. Arsenal atin ye logo Arsenal atin ye Emery Quinji maမြန်မာကန်နာဆိုတဲ့အာဆနယ်ရဲ့ official membership ဝင်ထားတဲ့မြန်မာဘောလုံးပြည်သက်အာဆနယ်ပြည်သက်တွေရဲ့ logo လေးရှိပါတယ်မြန်မာကန်နာပါအဲ့ဒါကတော့ Syria နဲ့ဒါ Syria ကန်နာနဲ့ Gunna နဲ့ Thai Arsenal Arsenal Thailand ရဲ့ base ပေါ့လေဒါဟိုဘက်မှာတော့ Morocco ရဲ့ဒီဘက်မှာ Syria ကြားထဲမှာကျွန်တော်မြန်မာကန်နာလေးရှိပါတယ်ဒါကတော့ကျွန်တော်တို့ကျွန်တော်ဂုံအယူရဆုံးပေါ့လေအရင်တုန်းကဆိုရင်ကျွန်တော်တို့ Arsenal ပွဲတွေကြီးတဲ့အခါမှာဒါကိုလာကြည့်ရတဲ့အခါမှာအမြဲတမ်းအာဆနယ်ပိသက်တယောက်အနေနဲ့မြန်မာပိသက်တယောက်နဲ့ဂုံယူရပေမဲ့အခုလိုမျိုးအမရိကန်မှာကွင်းကြီးမှာအခုလိုမျိုးကြီးလှုပ်ထားပြီးတော့တကယ်လို့ကောင်းတယ်ဇာမားတွေဟောင်းတွေပိသက်တွေအားလုံးကိုအခုလိုမျိုးသူတို့ဂုံယူထားတယ်ကလပ်ရဲ့ဒီလိုပေါ့လေဒီအမရိကန်တစ်လျှောက်လုံးမှာဒီလိုမျိုးမှာဘောလုံးသမားဟောင်းတွေနောက်ကျွန်တော်တို့အောက်ထပ်မှာဆိုရင်ပိသက်တွေဒီလိုမျိုးတွေသူတို့အကုန်ဂုံယူပေးထားတယ်အာဆနယ်ကိုလော်ယာဖြစ်တဲ့ကစားမားတွေအားလုံးပိသက်တွေအားလုံးကိုအမြဲတမ်းဂုံယူဖေးထားပြီးတော့အမရိကန်ကြီးမှာဒါအခုလိုဂုံယူပေးထားတာပါဒါကတော့ကျွန်တော်တို့ဂုံယူစရာသဘောလေဒါအာဆနယ်ဂန်နာဖြစ်ပါတယ်မြန်မာဂန်နာပါမြန်မာဂန်နာအာဆနယ်အသင်းရဲ့ဒါတကယ်ဂုံယူစရာဖြစ်ပါတယ်မြန်မာနိုင်ငံကပေးသက်တွေတော့ကျင်းနေစရာဖြစ်ပါတယ်ဒါကတော့အခုကျွန်တော်ရဲ့အာဆနယ်အသင်းလီပွဲစဉ်ဖြစ် Brighton ကိုဂိုးပြတ်ရှုံးမိတဲ့အချိန်မှာမျောလင်းချက်များစွာနဲ့အဆုံးသတ်ခဲ့ပြီးဖြစ်ပါတယ်ဘာဖြစ်ဖြစ်ဒါကျွန်တော်တို့အာဆနယ်ပေးသက်တွေတော့ဒါမြန်မာနိုင်ငံကိုစားပြုဒါအာဆနယ်ရဲ့ worldwide fan တွေကြားထဲမှာမြန်မာနိုင်ငံရဲ့ logo လေးနဲ့နာမည်လေးအာဆနယ်ရဲ့ Emery ကွင်းကြီးမှာရှိတဲ့အတွက်တကယ်ကိုကျေနပ်စရာဖြစ်ပါတယ်ဆိုတော့ဒါအခုကျွန်တော်တို့အခုလက်ရှိအနေထားအရဒီနောက်တစ်ခုကကျွန်တော်မေးချင်တာပေါ့လေအာဆနယ်ပေးသက်တယောက်ရှိတယ်ဒီကွင်းကိုတကူတကလာကြည့်တယ် American ကလာကြည့်တယ်ပေးသက်တယောက်နဲ့ပတ်သက်လို့ပေါ့လေအဓိကတော့ကျွန်တော်မမေးချင်ဘူးအဓိကအာဆနယ် Gunner ဆိုတဲ့ဒါ logo လေးနဲ့ပတ်သက်လို့ဗာပြောချင်တယ်အမရိကွင်းထဲမှာအာဆနယ်ပေးသက်တယောက်အနေနဲ့အာဆနယ်ဂွန်းနာဆိုတဲ့ logo လေးခန်းနာဆိုတဲ့ logo လေးတွေ့တယ်ပေါ့ဘလို့မြင်လဲဘာသာရေးမှာလဲဟိုဗုဒ္ဓဘာသာဆိုလဲဗုဒ္ဓကာယကိုရောက်ပြီးစင်ရတယ်ပေါ့ခရစ်ယာန်ဆိုလို့ရှိရင်လဲသူတို့ရဲ့ထွတ်မြတ်ထားရာရောက်ပြီးစင်ရတယ်ပေါ့မွတ်စလင်တွေဆိုလို့ရှိရင်လဲသူတို့ထွတ်မြတ်ထားရာနေရာရောက်နေတာကျွန်တော်တို့ကလဲဟိုဘောလုံးဖြစ်တဲ့ပြည်ကြောင့်လဲကိုယ်ကြိုက်တဲ့အတဲ့နှလုံးရှိတဲ့နေရာကိုရောက်ပြီးစင်တယ်ပေါ့အဲ့ဒါလေးတကူဆန္ဒပြည့်သွားတာပေါ့ဒါပါပဲဆိုတော့ဒီမှာဒီလိုမျိုးအာဆနယ်ရဲ့အမရိကွင်းကြီးမှာမြန်မာဘောလုံးပိသက်တွေအထူးသဖြင့်အာဆနယ်နိုင်ငံကိုအာဆနယ်ကိုအားပေးတဲ့ကိုစားပြုတဲ့ပိသက်တွေရဲ့အဲ့လို logo လေးရှိတဲ့အပေါ်ဘလောက်ခံစားမှုရှိလဲ။ဘာလို့ဆိုတော့ကျွန်တော်တို့တခြားကွင်းတွေမှာဗျာ Manchester United ရှိမယ် Chelsea ရှိမယ် Liverpool ရှိမယ် Tottenham ရှိမယ် Real Madrid Barcelona အားလုံးမှာအဲ့လိုမျိုးကိုယ့်ရဲ့ကွင်းကြီးမှာအဲ့လိုမျိုးတင်ထားတာရှိကောင်းလည်းရှိတယ်နဲ့ဒါပေမဲ့ဒီလိုမျိုးတကယ် main art အနေနဲ့ကွင်းကြီးရဲ့ဒီဘက်ဖက်ဖက်လေထဲမှာအထူးသဖြင့် Thierry Henry ရဲ့ရုပ်ထုရှိကဒါပိသက်တွေအများဆုံးလာကြည့်တဲ့နေရာမှာမြန်မာကန်နာလေးတွေ့တဲ့အပေါ်ဘလို့မြင်မိလဲ။ပြောပါရဲဒါမဲ့ logo ကနည်းနည်းလေးမဆိုသလောက်လေးသူများရတဲ့ဆိုင်သေးပြီးတော့ကျွန်တော်တို့အရာအနေနဲ့လေးဖြော့နေတယ်အဲ့ဒါတော့တော်တော်လေးကိုရှာရတယ်ဒါပေမဲ့ရလို့ရှိရင်နည်းနည်းတော့ clear ဖြစ်အောင်တော်တော်ကြီးကိုရိုက်ယူပါတယ်ပေါ့တခြား logo တွေဆိုလို့ရှိရင်သူကထင်းနေအောင်ပြအနီအောင်ပါမှမဟုတ်ဘူးကိုနိုင်ငံရဲ့စလုံးကိုသူကကြီးကြီးဖော်ပြီးတော့နိုင်ငံကိုတန်းမြင်ရသူများခါကျကျွန်တော်တို့ခါဆိုရှင်မြန်မာဆိုတဲ့စလုံးကဖြော့နေတဲ့ပြင်မှာသေးတဲ့ခါကျတော့ယူထားတဲ့ site ကလည်းသေးတဲ့ခါကျတော့တော်တော်လေးတော့သေးတယ်အမဲလေးကွက်လိုက်မဆိုနော်
ပါတဲ့အတွက်ကိုတော့ပျော်တာပေါ့နော်ဘလို့ပဲဖြစ်မြန်မာပြည်သက်တွေအတွက်ဒါနေရာတနေရာလေးသူတို့ပြီးထားတယ်ဆိုတော့ဟိုအမဲလေးကွက်လိုက်ရင်မဆိုးဘူးနော်အမဲပဲဖြစ်ဖြစ်အဝါပဲဖြစ်ဖြစ်ဟိုဘက်မှာလေးဟုတ်ကဲ့တောက်တဲ့အယောင်တွေဗျာအစိမ်းအယောင်တွေထည့်တယ်အဲလိုမျိုးအဝါအယောင်တွေထည့်ပစ်တယ်အဲလိုမျိုးအဓိကသူတို့ကသူ့နိုင်ငံရဲ့ logo သူကပေါ်အောင်ပေါ့နော်ဟိုဟာပြကျင်တာပေါ့အဓိကကြည့်လိုက်တာနဲ့အာဆင်နယ်ဒါအာဆင်နယ်ပိတ်သက်တယ်ဝါဝါအာဆင်နယ်ပိတ်သက်ဆိုတော့အဓိကသူကတိနေကြီးဒါပေမဲ့နိုင်ငံကိုသူကဖတ်ကြည့်စီကျင်တာပေါ့အဲ့တော့သူတို့ရဲ့ logo တွေအကုန်လုံးကိုပြထားတယ်ကျွန်တော်တို့ဟာကြီးကြာတော့နက်လေးသေးနေတာပေါ့သေးနေတော့တော်တော်ရှာယူရတယ်ပေါ့အဲ့လိုမျိုးလေးဆိုအဲ့ဟာလေးတစ်ခုပါနောက်အိန္ဒိယနိုင်ငံကြည့်တယ်ထိုင်းနိုင်ငံဆိုရင်ဗျာသူတို့ကထိုင်းဆိုတဲ့စက်လုံးလေးကိုသူကဘောင်လေးနဲ့လုံးလေးသူတို့ကနည်းနည်းထင်းနေနော်ဘောင်နဲ့ပြင်မှာသူကဟိုမှာသူတို့ရဲ့ဟိုဟိုတင်ကေတာပေါ့နော်ဘီလူးရုပ်ကြီးပါတော့ဒါတန်းတည်ရယ်လေသူတို့လူမျိုးဆိုသူတို့ကတန်းတည်ရယ်ဗျာဒါဘလူးယုံနဲ့ထိုင်းဆိုလို့ဆိုတန်းတည်ရယ်ပြီးလို့ရှိရင်ဟိုမှာစင်ကာပူတို့ဟိုဂျာမနီတို့ဂျမေကာတို့ဆိုလို့ဆိုသူတို့ကပေါ်အောင်လုပ်တာဗျာလိုဂိုကအဓိကမဟုတ်သူတို့ကသူတို့နိုင်ငံဆိုတော့နိုင်ငံစာသားကိုပေါ်အောင်အဓိကလုပ်တာဆိုတော့အဲ့ဟာကိုပြောသူတို့ကအားတာချက်ပေါ့ကြည့်လိုက်ရတယ်သူတို့ကတည်ရောတည်ရမှာသူနိုင်ငံဆိုတော့အခုဒါနောက်ဆုံးအနေနဲ့မေးချင်တာပေါ့လေအမေရိကန်နိုင်ငံကတော့တကူးတကလာရောက်ကြီးရှုပြီးတဲ့အာစနယ်ပေးသက်တယောက်နေနဲ့နောက်ဆုံးပေါ့လေကိုအမေရိကန်မှာဆိုရင်ရုပ်တံကနေဘယ်ချိန်မှကြည့်ရလဲပုံမှန်အားဖြင့်အမေရိကန်မှာဆိုရင်ဘလုံးဘွဲတွေကိုညောင်းပြန်လေကျွန်တော်ရှိကမြန်မာပြည်မှာဆိုညနေပတ်ကြည့်ရတယ်အေးစင်စင်အေးလူကြီးကကျွန်တော်ကြတော့တည့်ရတိုင်းညဘက်အလုပ်တွေလုပ်ပြီးတော့မနေ့ကအစောကြီးထထကြည့်ရလေတော်တော်အိုက်ဖီကတော်တော်ငုတ်တယ်ပြီးလို့ရှိရင်တည့်ရတိုင်းအမေရိကန်လူတွေကသူတို့ရဲ့သူတို့ပြောတဲ့ဖုတ်ဘောလက်နဲ့ကစားတဲ့ဖုတ်ဘောကိုသူကကြိုက်ကြတာလေကျွန်တော်တို့ဟိုစကောက်ကြိုက်ကြတာမဟုတ်တဲ့ခါစားတော့အဲကျွန်တော်တို့လိုမျိုးကြိုက်တဲ့လူတွေကတော့တော်တော်ကြီးကိုရုန်းကန်ပြီးတော့ထပြီးတော့ကြည့်ရပါစောစောစီစီအဲ HM Mood နဲ့ထကြည့်ရပါဆိုတော့အခုအမေရိကန်ကြတော့ဘယ်ရလဲခင်ဗျာအမေရိကန်ကြတော့ Tax Check ကတော့ Tax Check ပေါ့လေအခု Tax Check ကနေလန်ဒန်က Emery Queen ကိုလာတဲ့အခါမှာကျွန်တော်တို့အမေရိကန်ကနေ Tax လန်ဒန်ကိုလာတဲ့ Tax Check ကနေလာအခုလေရင်အသွားပြန်ဂျန်အသွားဂျန်ဒီဘယ်လောက်ရှိလဲခီးစဉ်10နာရီလေ10နာရီစီးရပါနော်စီရပါဆိုတော့ Emery Queen ကိုအခုဒီတစ်ခေါက်ကတော့အာဘယ်လိုပြောမလဲချန်ပီယံဖြစ်ဖို့ဥဆောင်နေတဲ့အချိန်မှာအာလက်မှတ်ဝယ်ပြင်ဆင်ထားတဲ့အချိန်မှာမထင်မှတ်တဲ့ April ရလက်ဆိုးကဒါကျွန်တော်တို့ချန်ပီယံမျောလင်းချက်ပေါ့လေ16နှစ်ကြာမျောလင်းချက်ဒီအချိန်က close တော်လေးဖြစ်တယ်နော်အဲ့လိုအချိန်မှာအဆုံးသတ်သွားပြီမြဲအခုနောက်ထပ်အနာဂတ်မှာရော Emery Queen ကိုလာဖို့ရောအစီအစဉ်ရှိလားဘာတွေ plan ရှိသေးလဲအခုဆိုတော့တော်တော်လေးလွယ်ပါဘာကြီးလာဖို့ဟာတင်လာနောက်ဆိုရှင်လူမျိုးဟိုအကြာကြီးစဉ်းစားနေကြမလို့တော့တကယ်ဟိုမင်းရောက်ပြီဆိုတော့မှဘုံဆိုထလာတော့မှကြိုတင်ရောစီစဉ်မနေတော့တကယ်ပါသွားပြီတက်သွားပြီဒီဘက်လောက်ကြိုတည်ပိုင်းကြလို့ရှင်ထလာတော့မှလို့ Okay ဒါကတော့အားပေးသက်ပေါ့လေဒါတကူးတကဟိုအင်္ဂလန်ကိုဒါအမေရိကန်နိုင်ငံ Tax Check ကနေလာရောက်ကြည့်ရှုတာအာဆင်နယ်ပိတ်သက်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အစီအစဉ်ကိုဒါအမြဲတမ်းကြည့်ရှုအားပေးတယ်ဘလုံးချစ်ပိတ်သက်တွေအတွက်အထူးသဖြင့်အာဆင်နယ်ပိတ်သက်တွေအတွက် Emery Queen ကအာဆင်ရဲ့Arsenal မြန်မာဆိုတော့ဒါဒီကွန်ပျူတာတဲ့ဒီ Arsenal မြန်မာဆိုတဲ့ logo လေးနဲ့မြန်မာဆိုပါတဲ့စကားလုံးလေးပေါ့လေကျွန်တော် Arsenal နဲ့ပတ်သက်လို့နောက်ထပ်သဘောကျတဲ့အချက်ကကျွန်တော်တို့မှတ်မရ Emery ကနေကျွန်တော်တို့စီစဉ်ပြီးတော့သင်းကြံနဲ့ပတ်သက်လို့လေ Hyde Bellerin တို့ Aaron Ramsey တို့ Laurent Koscielny တို့ဒီကစားမတွေနဲ့ကျွန်တော်တို့တစ်ခါမြန်မာနှစ်တိကူအတွက်ဆူတောင်းပေးတာတစ်ခါရှိတယ်မင်္ဂလာပါမြန်မာEmirates is happy to celebrate its first Thingyan in Myanmar and looks forward to many more years of celebration. On behalf of Emirates, we'd like to say Happy New Year. Feliz Año Nuevo. Bon année. Bloy then now is that. Mingala Nitikuba Myanmar.အဲ့အတွက်ကြောင့်ကျွန်တော်တို့ကအာဆင်နယ်ပိတ်သက်တော်တော်များများကအာဆင်နယ်နဲ့ပတ်သက်လို့မြန်မာနိုင်ငံနဲ့ပတ်သက်လို့အများနဲ့ဂုဏ်ယူရတယ်လို့ပြောတယ်။ဒါပေမဲ့အခုလိုမျိုးကွင်းကြီးမှာအာဆင်နယ်မြန်မာအာဆင်နယ်ဆိုတဲ့မြန်မာဆိုတဲ့စလုံးလေးကိုသူတို့ရဲ့ဒါအဓိကဒီဘယ်လိုပြောမလဲအာအနေနဲ့ထည့်ထားပေးတဲ့အတွက်ကြောင့်တကယ်ကိုဒါကျေနပ်ဆရာပါလေ။ဘာဖြစ်ဖြစ်အာဆင်နယ်အသင်းရဲ့ရလက်ပိုင်းရတော့ဒီအာဒီမှာချန်ပီယံဖြစ်ပေမဲ့နောက်ထပ်တော့မျောလင်းလာတော့နောက်တစ်ဆင့်အနေနဲ့ချန်ပီယံလိဝင်ခွင့်တော့ကျွန်တော်ရရှိပြီဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကြည့်ရှုအားပေးတဲ့ဘလို့ချစ်ပေးတဲ့အားလုံးကျေးဇူးတင်ပါတယ်။ဒါကတော့လန်ဒန်မျိုးကနေတင်ဆက်ပေးတာပါကြည့်ရှုအားပေးတဲ့ဘလို့ချင်ညီကိုပြေးတဲ့အားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့နောက်ပိုင်းမှာလည်းအခုလိုမျိုးအချောင်းလေးတွေကိုဆက်ပြီးတင်ဆက်ပေးမှာပါအားလုံးကျေးဇူးတင်ပါတယ်